Wow, it's so hard. So hard in here. Wow, I like your BM legend. Huh? Who is it? I'm not going to be able to get it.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  ไอ้เนี่ยถั่วตอกอยู่နိုင်ငံညာရောက်ပြီမှာအဲ့ကိုတစ်ခါမှအဆက်တော်မလုပ်တော့နော်ကျွန်တော်စိတ်ထင်ကကိုလေးသေးပြီးတော့တင်တာကိုလေး That's right What the? ဒါကောက်စင်ညပြောနော်ဒီအိမ်မှာ further အိမ်ရှိရင်ကြုတ်ကြီးဆုံးမယ်ဟုတ်ကဲ့ Understand? You understand? ဟုတ်ကျွန်တော်အင်္ဂလိပ်လိုနားမလဲကိုလေးနားလဲလားလို့မေးတာမြန်မာလိုနားလဲလားဩဩမြန်မာလိုနားလဲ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 ဟုတ်ကဲ့